ခုမြင်နေရတဲ့မိန်းကလေးဟာအပျော်အနေနဲ့အတန်ပြောင်းချင်တဲ့အတွက်မိုးပြမှုပေါင်းတွေကဟီလီယမ်ဂတ်စ်ကိုရှူလိုက်တဲ့အခါမှာဘာတွေဆက်ဖြစ်မလဲဆိုတာကြည့်လိုက်ရအောင်ပါမိုးပြမှုပေါင်းထဲမှာပါတယ်ဟီလီယမ်ဂတ်စ်ကရှူလိုက်လို့ရှိရင်ကတ်တုံးခါတဲ့ကလိုမျိုးအတန်ကိုဆူဆူသေးသေးလေးနဲ့ကြီးစရာကောင်းတဲ့အတန်ဖြစ်အောင်လို့ပြောင်းလဲပေးနိုင်တာကြောင့်အနောက်နိုင်ငံကလူငယ်အတော်အများကဒါကိုအတော်သဘောလုံးလေးရှိကြပါတယ်ဒါပေမဲ့ဒီမိန်းကလေးကတော့အဲ့ဒီအပျော်ကနေပြီးတော့အသက်ပြောင်းမတတ်အန္တရာယ်ဖြစ်စေခဲ့ပါတယ်သူမကဟီလီယမ်ကိုအားရပါရရှူသွင်းလိုက်တဲ့အချိန်မှာပဲခန္ဓာကိုယ်ထဲကအောက်ဆီဂျင်ဓာတ်တွေဟာရုတ်တရက်လျော့နေသွားပြီးတော့အုံနောက်စီကိုအောက်ဆီဂျင်မရောက်တော့ပါဘူးအဲ့ဒီနောက်မှာတော့သူမကစကားပြောရင်းနဲ့ပဲသခန်းတွေပြမျက်လုံးတွေပြူလာပြီးတော့သတိလေးမတက်ဖြစ်သွားတာကိုဒီဗီဒီယိုထဲမှာတွေ့ရမှာပါသူ့အမေကသူ့နာမည်ကိုခဏခဏခေါ်ပြီးတော့နှုတ်နိုးလိုက်မှသာလျှင်သူကသတိပြန်နေတာဖြစ်ပါတယ်ဒါကိုစိတ်ပညာအရဟိုက်ပိုစီယာလို့ခေါ်ပါတယ်ဟီလီယမ်ဟာအစိမ့်မဟုတ်ပေမဲ့ကျမတို့ရှူသွင်းရမယ့်အောက်ဆီဂျင်နေရာမှာအစားထိုးဝင်ရောက်သွားတာကြောင့်အဆုတ်နဲ့အုံနောက်ကိုအလုံးမလုံးနိုင်အောင်တားဆီးလိုက်တာပါဒီထက်ပိုပြင်းထန်လို့ရှိရင်အဆုတ်ပေါက်တာဒေဖြတ်တာအမှန်တော့နှလုံးခုန်ရက်ပြီးတော့ချက်ချင်သေးဆုံးနိုင်တဲ့အထိအန္တရာယ်ရှိပါတယ်အပြောကဘောအနေနဲ့စမ်းသပ်ကြည့်ရကနေခုလိုမျိုးအသက်အန္တရာယ်မကြုံရအောင်သတိထားဖို့ပြောချင်ပါတယ်တခါလဲဆော့တာပါဘာမှဖြစ်နိုင်မှာဘူးဆိုတဲ့အတွေ့ကလူတစ်ယောက်ရဲ့အသက်ကိုနှုတ်ယူသွားနိုင်ပါတယ်အားလုံးပဲဘေးကင်းကြပါစေ